78 TV ရဲ့ပြည်ထောင်များအားလုံးမဲမင်္ဂလာပါရှင်နောက်ဆုံးရရှိထားတဲ့အားကစားသတင်းတွေကိုဆုစည်းတင်ဆက်ပေးပါမယ်ပထမဆုံးအနေနဲ့လီဗာပူးကိုကရော့အော်နာနဲ့ဂုံပြုမဲ့မန်ချက်စတာစီးတီးရဲ့သတင်းကိုတင်ဆက်ပေးပါမယ်အင်္ဂလန်ပရီးမီးယားလိချန်ပီယံအသင်းဖြစ်လာတဲ့လီဗာပူးအသင်းကိုကရော့အော်နာအစီအစဉ်နဲ့ဂုံပြုသွားမယ်လို့မန်ချက်စတာစီးတီးမန်နေဂျာပက်ဂွာဒီယိုလာကအတည်ပြုခဲ့ပါဗျာ လီပါပူးဟာပရီးမီးယားလိခုနှစ်ပွဲကစားဖို့ချန်နေတည်တဲ့အချိန်မှာဒုတိယနေရာကစစ်တီကို23မှတ်ဖြတ်ထားတာကြောင့်ပရီးမီးယားလိချန်ပီယံဆုကိုဆော့ဆော့စီစီပဲတင်ပိုင်နိုင်နေတာပါ။လာမယ့်သတင်းပတ်မှာလီပါပူးဟာပရီးမီးယားလိပွဲစဉ်ဖြစ်တဲ့စစ်တီရဲ့အိမ်ကွင်းဖြစ်တဲ့အီတီဟတ်စ်မှာတွားရောက်ရှင်ပြိုင်ရမှာဖြစ်ပါ အဲ့ဒီဘွဲမှာချန်ပီယံလီဗာပူးအသင်းသားတွေ꿜နေဝင်လာတာကိုစစ်တီကစားသမားတွေကချန်ရန်စောင့်ကျုပြီးတော့ဂတ်တော်အော်နာဆီဆန်နဲ့လက်ခုတ်တီးဂုံပြူသွားမယ်လို့စပိန်သားမန်နေဂျာဂွာဒီယိုလာကပြောပါရယ်လီဗာပူးဟာပရီးမီးယားလိချန်ပီယံဆုနဲ့လဲအမှန်တကယ်ထိုက်တန်ခဲ့တယ်လို့သူကဝန်ခံပါရယ်လီဗာပူးရဲ့ပရီးမီးယားလိဖြတ်သန်းမှုဟာမယုံနိုင်စရာဖြစ်ခဲ့ကြောင်းဒါဆောင်လဲချန်ပီယံတစ်တွေကစစ်တီရဲ့အင်ကွင်းကိုရောက်လာတဲ့အခါမှာမပြတ်မကွက်ဂုံပြူဖို့ဆုံးဖြတ်ထားကြကြောင်းဂွာဒီယိုလာကပြောကြားခဲ့ပါရယ် bigerpozen ma city ha chelsea ko na go go ne shounait twar de atwa le liverpool tin ga champion suit ko sossossisi kai mya khwin ya bu teja twar ga le phit par de aku salat pi yo bolong loka re ko pyan win la pi yo nge bawwa atin haw ne sa chou chou lite roben ye tadin ko tin set pay ba me bolong thama bawwa ga ni anay yu ga de song phyet che ko pyan le pyin sin pi yo arjan roben ha groningen atin ne sa chou chou so lite အသက်၃၆နှစ်ရှိပြီဖြစ်တဲ့ရောဘန်ဟာပြီးခဲ့တဲ့နှစ်ဇူလိုင်လလောက်ကပရော်ဖက်ရှင်နယ်ဘောလုံးသမားဘဝကိုစွန့်ခွာပြီးတော့တရဝင်းအနားယူပြီလို့ကြေညာခဲ့သူပါ။ Chelsea, Real Madrid နဲ့ Bayern Munich တို့လိုထိပ်တန်းကလပ်တွေမှာကျင့်လင်ဖြတ်သန်းခဲ့တဲ့နေသားလန်တောင်းမန်တိုက်စစ်သမားကြီးဟာကိုစားပြုကလပ်အသင်းအင်းနဲ့အတူစုဖလာပေါင်း၃၀ကြောကိုစွန့်ခူးခဲ့ပူပါရယ်။ဘောလုံးသမားဘဝကိုကျောခိုင်းခဲ့ပြီးတော့တစ်နှစ်နီးပါအကြာမှာ robahn ဟာသူ့ရငွေမွေးချက်ပေါအတင်းဟောင်းဖြစ်တဲ့ group နိုင်ငံနဲ့ပြန်လည်စာချုပ်ချုပ်ခဲ့ပါတယ်။네타လန်မြောက်ပိုင်းမှာအခြေစိုက်တဲ့ကလပ်အသင်းဟာ covid-19 ကေယောကကြောင့်ဘောလုံးပွဲတွေရနာထားရတဲ့အတွက်ဘန္နာရေးအကြီအခြေရုံးကန်နေရပါတယ်။ robahn ဟာအတင်းဟောင်းကိုကုညီဖို့အတွက်လာမယ့်ရသည့်네타လန်အစည်မြင့်တက်မှ group နိုင်ငံနဲ့အတူပြန်လည်ရှင်ပြိုင်ကစားတော့မယ်လို့ပြောကြားခဲ့ပါတယ်။ ဒီတေးရာစီကိုပြန်လဲဝစ်စင်မှုဆိုတာဟာသူ့ရဲ့အိမ်မက်တစ်ခုဖြစ်ကြောင်းအသင်းကိုဂူညီခြင်းနဲ့သူ့ရဲ့ဆန္ဒကတကယ်ပဲအလို့ဖြစ်မဖြစ်ဆိုတာကိုမပြောတတ်သေးကြောင်းနဲ့သူ့ရဲ့စိတ်အားထက်သတ်မှုနဲ့စူစိုက်မှုတွေကြောင့်အကောင်းဆုံးခြေစွမ်းမျိုးတကြောပြန်ပြတာပို့ရော့ညှို့လင့်ထားမိကြောင်းရောဘန်ကဆိုပါတယ်။네သန်လလရွေးစင်အသင်းကို66ချိန်ကိုစာပြုတ်ခဲ့ပူတဲ့ရောဘန်ဟာသူ့ရဲ့ပရော်ဖက်ရှင်နယ်ကစားသမားဘဝကိုဂရိုနီဂန်မှာအသက်6နှစ်အရွယ်နဲ့အစပြုခဲ့တာပါ။ သူကအရင်အတွက်တကြော့ပြန်ကစားပေးမှာကိုစိတ်လှရှားနေပေမဲ့ကာယကျန်းခံမှုပိုင်းနဲ့ပတ်သက်လို့လည်းနေနေဆိုရင်မှီချောင်းရောဘန်ကဝန်ခံသွားပါတယ်။အခုနောက်ဆုံးအနေနဲ့ Covid-19 ကူးစက်ခံရပေမဲ့ယောဂတက်တာလာပြီးဖြစ်တဲ့ဂနဝင်းလဝိသမဟောင်းကြီးဒူရန်ရဲ့တင်ဆက်ပေးပါမယ်။ဂနဝင်းလဝိသမဟောင်းကြီးရောဘတ်ဒူရန်ဟာ Covid-19 ရောဂါကူးစက်ခံခဲ့ရတဲ့နောက်အခုအခါမှပြန်လည်တက်တာဆပြုလာပြီးလို့သိရပါဗျ။ အသက်69နှစ်ရှိပြီဖြစ်တဲ့ပနားမအာဂဇာသမားဂျေဝင်ဟောင်းကြီးဟာယောဂလက္ခဏာတွေပြင်ထန်လာတာကြောင့်အခုသတင်းပတ်ထဲမှာဆေးုံတက်ခေရပါတယ်။သူ့အဖေနေမကောင်းလို့ဆေးစစ်ကြည့်တဲ့နောက်အဖေကပိုစစ်တစ်ရလတ်ထွက်ပေါ်ခဲ့ရတယ်လို့ဒူရန်ရဲ့တာရောဘတ်ဒူရန်က Instagram မှာတင်ပြခဲ့ပါတယ်။အခုအခါမှာတော့ဒူရန်ရဲ့ဇနီးဟာပြင်လဲတုတ်တက်လာပြီးတော့အေးအေးမြရဲ့လက္ခဏာလောက်တာဂျန်တော့ရဲ့လိုလဲရောဘတ်ဒူကပြောပါရယ်။ဒူရန်ဟာအောက်ဆီဂျင်အထောက်အပံ့မယူခဲ့ရသလိုအထူးချက်မှတ်ကုသဆောင်ကိုလည်းမရောက်ခဲ့ကြတော့ ဒါပေမဲ့သူရဲ့အစုံမှာခြွေရင်းချစ်တီရှိထားတဲ့အတွက်ဆရာဝန်တွေကကြိုတင်သတိထားတဲ့အနေနဲ့စေယုံတက်စီခဲ့တာဖြစ်ပါတယ်ဒူရန်ဟာနှစ်ထောင်တက်ခုနှစ်တုန်းကရေမတော်တဆမှုတစ်ခုကြောင့်အစုံတစ်ဖက်ဟာပုံမှန်အခြေအနေမဟုတ်တော့ပါဘူးဒါကြောင့်လဲသူဆက်ပြီးတော့ပြန်လာလာတဲ့တာဖြစ်သူကစေယုံမှာချက်ချင်းတွားရောက်ဆင်းစ်ပြီးတော့ကုသမှုခံယူစီခဲ့တာပါဒူရန်ဟာ1968ခုနှစ်ကနေနှစ်ထောင်တက်ခုနှစ်အထိလက်ဝဲလောကမှာရှင်လည်ခဲ့ပြီးတော့ တရသုံးပွဲနိုင်၁၆ပွဲရှုံးဆိုတော့မှတ်တမ်းမျိုးကိုတင်ထားခဲ့ပါတယ်။သူဟာဝိတ်တန်း၄ခုမှာကမ္ဘာချန်ပီယံဆုတွေကိုရရှိခဲ့ပြီးတော့လက်တင်အမေရိကဒေသတက္ကူလုံရဲ့ဂန္နဝင်အားကစားပုံရိပ်တစ်ခုဖြစ်နေလဲသတ်မှတ်ခံထားပါတယ်။ဒူရန်ရဲ့မိခင်နိုင်ငံဖြစ်တဲ့ပနားမားမှာ COVID-19 ကိုဆက်ခံထားသူ၃ ,000 ကျော်ရှိခဲ့ပြီးတော့တစ်ဆုံသူကတော့၆၀၀နီပါထိများပြားခဲ့ကြောင်းသိရပါတယ်။ နောက်ဆုံးရရှိထားတဲ့အကစားသတင်းတွေကိုစုစည်းတင်ဆက်ပေးခဲ့တာပါချက်စုအပ်ပေးခဲ့ကြတဲ့ပြည်သက်များအားလုံးကိုကျေးဇူးအထူးပဲတင်ပါတယ်ရှင်